Hello, bây giờ vlog này bây giờ đi số like cả đấy, tính vlog cho nó tôi hiện tại em báo xin video kia được nó, bây giờ vài bữa ăn lấy số là tụi em báo xin lâu cho mẹ, không đâu à, và đi lên một tí bú phát chỉ lại mẹ, đi lên số đó, ta lý à, mình sponge liu đi, ta tay là lý tháo số đi đó, vậy à, thì mà sponge liu nó thì được, ông thu lọc tháo đi à đấy. Vì vậy, tôi ốc thảo lìa tất cả những cái này mà mình sponge cái chả là foundation này luôn xin phong này cái này luôn xin nên là phụ vào cái đấy bây giờ tất cả những cái này nó chỉ đủ để quay lại cả chứ gì cái này vậy cái creamy gel liner pencil đấy nó thật thâu đi à ô nhai vậy thảo lìa thì càng hoa đi eyelinerว่ามีจ้าအဲ့လိုကအမဲရောင်ကြီးပဲစိုးမစိုးတယ်ဟိုကဒီကအဲ့လိုမျိုးနည်းနည်းလေး liner ကြီးကစားရတာနည်းနည်းကြိုက်တော့အဲ့ဒါပေါ့နော် liner တွေကို eyeliner တွေကိုမင်းရောင်စုံဝယ်ထားရောင်လေးမှစုံပဲမင်းပြမယ်ပေါ့နော်အကောင်လုံး packaging တွေဖောက်လိုက်ပေါ့နော်ဒီမှာမင်း10ချောင်းဝယ်ထားတယ်10ရောင်ပေါ့နော်အရောင်နေစမ်းပြမယ်ကအဖြူရောင်ပေါ့နော်ဖြူရောင်ကအပြာကအဝါရောင်ခရမ်းရောင်ကကြတော့အမဲရောင်မပြောလို့မရဘူးအညိုရောင်လို့ပြောရမယ်ထင်တယ်နော်နောက်တစ်ခုကကြတော့အပြာရောင်နီရောင်နောက်တစ်ရောင်ကြတော့ခရမ်းရောင်လားဘယ်လိုပြောမလဲခရမ်းရောင်လည်းမဟုတ်ခရမ်းလိုအနီလိုပေါ့နော်အသားရောင်လို့ပြောရမယ်ထင်တယ်ဒီရောင်ကြတော့အမဲပဲဒီရောင်ကကြလည်းတဲ့အညိုပဲမှအမဲထင်တယ်ဒါလေးကပါလေးလဲဆိုတော့ရှိတော့မယ်နော်ဒါလေးက concealer တဲ့ခဲတဲ့ concealer ပေါ့နော်ခေါ်ပါရုံနောက်တစ်ခုကကြတော့ AG ထင်တယ် AG ဖြစ်တယ်နော်ဒီက2ရောင်ဝယ်ထားလိုက်တာဒီဇိုင်းတစ်မျိုးနဲ့ကို2ရောင်ဟုတ်ဝယ်မမှန်းမရှိဘူးဘယ်လိုလဲဒါဒီလိုလေးပေါ့နော်လိုမျိုးလေးကတိုလေးဟောလည်းတရားတော့မဆိုးဘူးဒါလေးကဒီမှာရဲ့ AG လေးပေါ့နော် Oh so cute yeah ဒီတော့လာလိုက်တာအသားလေးလည်းအရင်ကောင်းနေရောဟုတ်ပါလေ AG ပဲတကယ်ပြဒီလာပြီးတော့အင်ကြီးဝယ်ရအရန်များပါဒီကလည်းအသားဆောင်နေပေါ့နော်အသားရောင်လေးဆိုတော့တောင်ဝေးကိုအပူပေးကော့ရပါတော့ဒီလိုမျိုးအပူပေးကော့ရတခါမှမတုံးဘူးတုံးချိလိုက်ပါအောင်မယ်တုံးဖို့ကောင်ပြန်ပြောပေးမယ်နော်အဲကြတော့မင်းလက်ဆောင်ရပါတော့ဒါက primer mascara primer ပေါ့နော်နောက်ထပ် box ကတော့ Oh my god ဒီမှာရဲ့ mask အများကြီးပဲတကယ်တော့ mask တွေကလေမင်း Philosophy ဒီ Roshi mask ရဲ့ Roche mask Blush mask ဒါပဲသုံးတာတခြား mask တွေဆိုဘာမှမသုံးပြီးတော့အဲ့တော့ထပ်ဝယ်သေးတယ်မလေးဒီဝေးရက်ထည့်ပြီးမယ်နော်အများကြီးကြည့်ပါဦးဟုတ်လေ6ထောက်ကြည့်မယ်ဆောင်းမလေးမှာဆောင်းနေအောင်ပြီးနေချေးကအခုမှရောက်လာချေးကအမဲရောင်ရဲ့အပန်းရောင်လေးရဲ့အဝါရောင်ရဲ့ဒါကဘာလဲ peach အရောင်လို့ခေါ်တယ်အပန်းလူပေါ့နော်အမဲရောင်ကနှစ်ခုလိုက်တာလဲမှာဘာကြီးပါလဲဆိုတော့ hair mask နောက်တစ်ခုကကြတော့ခါကြ eye shadow ဒီ perfect diary ရဲ့ eye shadow တွေပဲဟာ perfect diary ကဒီတရေရဲ့တက်ကြားရယ်ပေါ့နော်အဲ့ဒါလေးဝယ်ထားတယ်နောက်တစ်ခုထပ်ဖောက်ကြည့်ရအောင်ဒီတစ်ခါကျတော့ Tracy လာလိုက်တာ Tracy ရဲ့ဒီပါနေလေးဒီတစ်ခုဖောက်ချင်တယ်ပေါ့နော်ဒါလေးဝယ်ထားတာပေါ့နော်မင်းစနော်စိုးရိုင်းဒီ PVP ရတဲ့ဟာလေးဝယ်ထားတယ်ဟိုကကြတော့ထပ်လို့ခက်လာတော့SHU UEMUI ရှူယူမြူရမသိဘူးမပတ်သက်ဘူးပေါ်တဲ့ဟာလေးတွေထားပါတော့ဒါလေးကလည်းနာမည်ကြီးရဲ့သူက Japan brand ပဲတူတစ်စင်လေးရတယ်လို့ရှိမယ်ဒါလေးကပါလေးလဲဆိုတော့မင်းစမြက်ကမှန်လိုဝယ်ထားပါတော့မင်းစမြက်ကမှန်တက်လို့ရှိရင်ဒီလိုမျိုးအဲ့လိုတစ်နှစ်ခံတဲ့မြက်ကမှန်လို့အဲ့လိုမျိုးလေးမတက်ချင်အဲ့လို one day use ပေါ့နော်အဲ့လိုမျိုးလေးပဲတက်တယ်ဘာလို့ဆိုတော့မျက်စိကအရေးကြီးရတယ်နော်တစ်နှစ်လောက်ခံတဲ့မြက်ကမှန်ကြောင့်မင်းစအမြင်မှာကျတော့အဲ့လိုမတက်ရှင်းလို့ထင်တယ်ပေါ့နော်အဲ့ကြောင့် one day use ကိုမင်းခါလာ300ဝယ်ထားတယ်ဒီက eye drops ခိလာလာတဲ့ဒါတော့တရုတ်ပြည်မှာတော့ရန်နာမည်ကြီးရပေါ့နော်ဒီကောင်ရတဲ့ eye shadow palette လေးဒီ eye shadow palette လေးလို့ရှင်နေရမ်းကြအိုးလာလိုက်တာကြည့်ပါဦးဒီလာ bling bling လေး oh my god တိတ်ကြိုက်တယ်ဝါဒီကောင်ရတဲ့ candy ခါလာခင်candy အခုဗီဒီယိုကြည့်ရလူတချို့တွေသိလိမ့်မယ်4 6 8 10 10ချောင်းဝယ်ရတယ်ခါလာတော့မစမ်းပြတော့ဘူးเนาะဗီဒီယိုအရမ်းရှည်သွားလိမ့်မယ် hand cream နဲ့ hand cream ကမလေးဝယ်တာများလက်ဆောင်တွေကအရမ်းရတာတောင်းကြည့်လိုက်ပါမယ်မြင်ကြ hand cream ဆို3လေးမရှိဘူးဝယ်လိုက်တာစတော်ဘယ်ရီလေးတော့မစုံဘလို့မေစံသုံးတဲ့ hand cream တွေကကြအရန်ကစီစီဖြစ်တယ်လေသူ့ကကြအဲ့လိုမဟုတ်ဘူးကြိုက်တယ်ခုစောင်းသွင်းလဲဆိုတော့မစုံ hand cream လေးထုတ်မှာဘာတွေပါမလဲဆိုတော့ကြည့်ကြအောင်နော်အာမာနီရဲ့ foundation ကိုမေစံဝယ်ထားတယ်အာမာနီရဲ့ foundation တွေလည်းမစုံလို့ပြောကြပါတော့မေစံဝယ်ထားတာကြဒီက dry skin တွေသုံးဖို့အတွက်ဒီ
ဒီကအပြာရောင်မနော်ဗီဒီယိုထဲမှာမြင်ရတော့ဒီမဲ့ဒီမှာစားတော့ပြာရောင်မနော်အဲ့ကြတော့ဒီ YSL က mascara လေးခုရန်ဟောင်းနေလို့ဆိုပြီးတော့YSL mascara လေးဝယ်ထားသုံးကြည့်မယ်နောက်ထပ်ကကြတော့ The Lancome ရဲ့ foundation လေးလည်းနာမည်ကြီးလို့ဆိုပြီးသုံးကြည့်မယ်ဆိုပြီးဝယ်ထားနောက်ထပ်ကကြတော့ Too Faced မှာနောက်ဆုံးထွက်ထားတဲ့eyeshadow လေးပေါ့နော်ဒီအရောင်တစ်ချက် show နောက်ထပ်ကြတော့ဒီ Lancome ရဲ့ sun cream လေးဝယ်ထားတယ်နောက်တစ်ခုကကြတော့ yes ဟုတ်ဘူးဒီအကြီးပဲဒါလေးလဲဟိုပါပဲ deep cleansing mask ပဲ deep cleansing mask ကြီးရောလေးကလည်းမစိုးတော့ဘူးဒါကြောင့်လည်းပြန်နောက်တစ်မျိုးဆန်းသုံးကြည့်ချင်လို့ပေါ့နော်လိုမျိုးလေးဟုတ်လားကျဲဒီလိုလေးဒီ Anisa က sun cream လေးနောက်ထပ်အထုပ်ကဒါလေးပေါ့နော်ဒါလေးကကြတော့ L'Oréal Posay ကဒီ spray လေး spring water spray ကဒီ NYX ရဲ့ဒီ color လေးဖိုင်ရှင်ချက်အထုပ်ဒါလေးကြည့်မယ်ပေါ့နော်ဒါလေးကဘာကြီးပါမလဲဆိုတော့ဒါရောက်နေတာကြားလိုက်ရင်တခြားအမောင်တွေပေါင်းလုပ်မယ်ဆိုပြီးတော့လောက်ထားမိကြတာထွက်ချင်ဝယ်ထားတာထွက်ချင် review ပေးပေါ့နော်ဒါပေမဲ့မလုပ်ဖြစ်တော့နောက်ပိုင်းမှာပဲပေါ့နော်ဂျုံရင်းနဲ့မှလုပ်ပြီးမယ်ဆိုတော့ပန်းလေးပါထည့်ပြီးဒါဝယ်ထားလဲဆိုတော့ဒါက loading sheet တဲ့သူကကြတော့မျက်နှာအစီပြန်လို့ရှိရင်ပေါ့နော်သုံးရတဲ့ဟာထပ်ပါဝယ်ထားလဲဆိုတော့ 4-in-1 mist တဲ့တစ်ခုကကြတော့ primer နောက်ထပ်ကကြတော့ liquid concealer နောက်တစ်မျိုးကကြတော့ဘာနည်းလဲဘာရှောက်ပါပြီအားကြတော့မီဇုံဝယ်ထားတာဒါလေးခက်ကကြတော့မီဇုံဝယ်ထားတာနှက်ခမ်းဒီပေါ့နော်နောက်တစ်ခါကျ foundation နောက်တစ်မျိုးကကျ highlighter သုံးကြည့်ပြီးရင်Selena Gomez foundation ရေးနေတယ် review လုပ်ပေးမယ်နော်ဒီကကျလမ်းကောင်းထဲရတယ် rose quartz လေးမထည့်ထားပါနော် rose quartz ကကျတော့ sugar နဲ့လုပ်ထားတာတဲ့ခက်ကကျတော့ဒီ Tarte ထဲကeyeshadow palette လေးပေါ့နော်ဒီ packaging ကြိုက်လို့ဝယ်ထားတာခက်ကကျတော့ဒီ benefit ထဲက eyebrow pencil လေးအရန်ကြိုက်ရ eyebrow pencil လေးတူထဲကခုံးမွေးဆွဲတဲ့ကောင်းကောင်းလေးရှာနေလို့ရှိရင် amazing ဒီ benefit ထဲကဟာလေး recommend ပြီးတော့နော်နောက်ထပ်ကကြတော့ money ထဲကနှက်ခမ်းကြီးအခုနောက်ဆုံးထွက်ထားတဲ့ဟာပေါ့မဟုတ်လား209ပြောင်းလာကြတော့ဖတ်ထားကြတယ်ဒီခိုင်လီထဲကနှက်ခမ်းကြီးလေးဝယ်ထားတယ်နှက်ခမ်းကြီးရဲ့ lip liner ရဲ့တွဲထားတဲ့ဟာလေးဝယ်ထားနောက်ထပ်ကြတော့ဒီ sun fresh ကနောက်ထပ်ကြတော့ဒီ Twist ထဲကတိုင်းအောင်ပဲတွားတဲ့ဟာလေးဝယ်ထားတယ်ပေါ့နော်နောက်ထပ်ကကြတော့ oh my god မသိလိုက်နှက်ခမ်းကြီးကအဲ့လောက်တော့ဝယ်ထားလားကြည့်ပါဦးခုနလည်းနှကန်းဒီ10ချောင်းခု oh my god ဒီလဲဆိုကြည့်ရအောင်ပေါ့နော် basic ထဲက97 over the top လား top လို့ဖတ်တယ်ဒါကြတော့နည်းနည်းလေးဒီအမျိုးရောင်ဖက်တွားရဟာလေးပေါ့ရောင်ဝဲကြတော့တော့သူချီလေးပေါ့နော်ဖက်ကကြတော့ဒီ NEC ထဲက make love to the camera တဲ့အဲ့ဒါက Dior ကနှကန်းဒီလေးဝယ်ထား Dior ထဲက glitter လေးပါထားလေးYSL ထဲကနှကန်းဒီလေးက112ရဲ့အရင်နာမည်ကြီးနောက်တစ်ခါကျတော့ဒီ 3C ထဲက Amara ဆိုတာဒီ 3C ကခုနအမားနေရောင်နဲ့ဆင်သွားတယ်ရောအော်နည်းနည်းလေးဆင်တယ်နော်ဒါကြတော့ YSL ထဲက206တဲ့နောက်ထပ်ကြည့်ရအောင် brand နေတာပေါ့နော်ဖတ်တတ်ပြီဟုတ်လားဒီတစ်စိရှင်လေးဝယ်တာသူတို့ခုရရဒီလိုမျိုးလေးပြီးထဲကပဲ foundation နဲ့လုံးဝ top ထဲမှာပါတယ်ပေါ့နော်အော်နောက်ထပ်ကျတော့ဒီ Vaseline လေးရမ်းကြ lip balm နဲ့မှာ Vaseline ကလုံးဝ favorite ဒါကြဒီ Tarte ထဲကပဲ concealer ဒီစိတ်ထဲကဒီ foundation brush ဒီ Bobbi Brown ထဲက serum foundation မစီ UK ပြန်လို့ရှိရင်ဘာလို့ဆိုအဘက်ကရန်အေးလေးရရွာတာရန်6တယ်အချိန်တိုင်းသုံးဖို့စိခုရကြိုဝယ်လားဟိုမှာဝယ်လဲရတဲ့ဟာမစောင့်နိုင်တော့လို့ကြိုတင်ပြင်ဆင်မှုပေါ့နော်မန်းလေးရသေးဘူးသူနဲ့ဆိုရင်တော့မကိုက်တော့ဒီ foundation တွေကဆိုတော့ကြတော့လာရင်နှခမ်းကြီး oh my god နှခမ်းကြီးဝယ်ရများပါကြည့်ဒီက Kevin Aqua တိုက်ကြလေးနေဝယ်ထားဖြစ်ကြတာပါနေလေးဝယ်ထား liquid brush လေးဒီ Innisfree က lip balm လေးဝယ်ထား lip balm မှာနေက4 color အဲ့တော့ဒီ Etude House က eyeshadow လေးဝယ်ထားနောက်တစ်မျိုးသားကြီးလို့ဟုတ်တယ်နှခမ်းကြီးဝယ်ရများပြီကွာဒီက darling tint တယ်ပေါ့နော်ဘာကြီးလဲဆိုတော့ဒီရောက်နှခမ်းကြီးလေးရောနှခမ်းလေးကြောက်ရှင်ဒါ Too Faced က Dewy Foundation ဒါက NARS ထဲကပါနေနောက်တစ်ခုကကျတော့ Too Faced က lip scrub လေးဝယ်ထားအဲကဒီ Onyx လေးဝယ်ထားပါတော့ဟာလာရင်နှခမ်းလေး Ice ထဲကနှခမ်းလေးနှချောင်းလေးဝယ်ထားဒီ Bioderma လေးက Micellar Water လေးဝယ်ထားအဲက facial wash skin care ရှောက်ဝယ်ရပြီ Case ထဲက toner Case ထဲက white gel က fresh ထဲက rose toner Clinique ထဲကရာလေးဒါကကြတော့ facial wash ပေါ့နော်ဒီလေးကရမ်းနာမည်ကြီး Chanel ထဲက facial wash တွေဝယ်တာတစ်မျိုးနှစ်မျိုးသုံးမျိုးဒီရရတယ်လို့ brush တွေပါရေးစေးမယ်အပြက်စီးချင်မှုဆိုရင်ဒီဟာလေးသုံးဒီတက်စိတ်လေး screenshot ရိုက်ပြီးကောက်ဝယ်လိုက် Japan story မှာရောင်းနေတာလို့ဆိုတော့ကောင်း Bobbi Brown ထဲက highlighter လေးလည်းနာမည်ကြီးရဲ့ဒီ Bobbi Brown ထဲ highlighter လေးMask ထဲကဒီပါနေလေးကကြတော့သူကကြတော့နည်းနည်းလေးဘလို့လိမ်မော်ရောင်ဘက်သွားမယ်ရန် trend ပြနေတဲ့ dark spot solution လေးဝယ်ထားဒီကကြတော့ fresh ထဲက rose gel mask တွေပေါ့နော်မိက
ဒီ Philosophy Road တယ်မှာလည်းသုံးတယ်ဒီ fresh တရားဟာလည်းသုံးကြည့်ချင်တယ်နော်အောက်ကကျတော့ iron တူက O reducing toner တဲ့ဒီ toner ကကျတော့ထိပေါက်ခြင်းနေတဲ့ထိပေါက်ခြင်းနေဆိုတော့အော်သုံးကြည့်နေပေါ့ဘာလို့ဆိုမေးစင်းကိုလောင်လေးတဲ့သူတွေကကျတော့ထိပေါက်ကျဲတဲ့သူရှိရလေနော် toner cotton pad လေးနဲ့ကပ်ဖို့ဆိုပြီးတော့ဝင်ထားပါတော့ဒီတစ်ခုလေးဖောက်ကြည့်အောင်ပါနော်ဒါလေးကမင်းဝင်ထားတဲ့ဒီ setting spray လေးပေါ့နော်ဒီမှာတော့တိကျနေနေမယ်ဒီကဒီဘက်မှာဘာတွေ hot နေတယ်ပေါ့နော်အဲ့ဒါလေးအများနဲ့ကြည့်ပြီးတော့အတေးဝယ်ပြီးတော့သုံးကြည့်ရပါတော့ဒီကနှမျိုးဝယ်ထားတာ dry skin ရဲ့ဒါကတော့ oily skin တုံးတဲ့ဟာပေါ့နော်ဒါအမဲရောင် oily skin တုံးတဲ့ဟာဟုတ်မယ်တင်ပြကြမယ်ငါမရောဒါအဖြူက dry skin လို့ပြောရပါတော့နောက်တစ်မျိုးကကြတော့ရန်ထမ်းဖြစ်နေတဲ့ခုဗီဒီယိုကြည့်ရတဲ့လူတိုင်းဒီကတိတယ်ပေါ့နော်ဒီ peach ဒီဟာလေးဘာကိုမေးစေ6တုံးလည်းမေးစေကြည့်ရပါအဲ့လိုပါကောင်းတာမကောင်းတာသုံးတာမသုံးတာအပထား trend ဖြစ်နေတဲ့ trend ဖြစ် online မှာ trend ဖြစ်နေတဲ့ပစ္စည်းဆိုရင်ကိုလက်ထဲမှာရှိလိုက်ရမှာကျင်းနေတာလေးကအသားတကယ်ဖြူရလို့ပြောကြတယ်တောင်းကြည့်မယ် ready ပြပေးမယ်နော်ဒီ Gentleman Star Cake ကမျက်မှန်လေးဝယ်ထားတာ01ပေါ့နော်ဒါတော့တက်တော့ဖက်ချီလာအကြီးပဲ Oh my god မျက်နှာအောင်ပဲပြောက်သွားတယ်မသိဘူးမဟုတ်လိုက်တယ်လို့ရုံနည်းနည်းချောင်းနဲ့တိတ်စင်လေးကြိုက်တယ်ဝယ်ရမယ်မောင်းသွား Dyson dryer လေးဝယ်ထားတာpink color ဆိုရမ်းကြိုက်လို့အင်ကြီးလေးအယူအောင်ထင်ရတယ်မန္တလေးမှာဒီလိုအင်ကြီးဝယ်ထားလို့ကလည်းဝယ်လို့တော့မရခုရာဒီလူနဲ့ဆိုတော့အဆင်မပြေတော့တယ်မေစီ UK လာရင်တော့ UK ဝယ်တဲ့နေ့ကတော့ပေါ်ပဲပေါ့နော်ချစ်စရာလေးတိုင်းအောင်လေးကြည့်လာလိုက်တာနွေးနေရပဲဟိုဘက်သွားရင်တော့အတော်ပဲဝယ်ရတာ Yes I like it လာလိုက်ချစ်စရာလေးဝမ်းဆက်လေးမန္တလေးမှာဆိုဝယ်လို့မရတော့ခုချိန်ပိုးလာပြီးတော့လည်းအင်ကြီးလေးရတော့အင်းရဒီရှင်းထဲရလေအင်ကြီးဝယ်ထားဒီဒါလေးလည်းအင်ကြီးလည်းဖွင့်ရတာဒါလေးလည်းအင်ကြီး Alexander McQueen yes အရင်လိုချင်နေတဲ့ဖက်နက်လေးလိုက်တာပလီတာလေးနဲ့တော့လုံးဝ bling bling လေး design ကိုက Nike ထက်ဒီ Alexander McQueen လေးကိုကြိုက်တယ်ဘာလို့လဲတော့နည်းနည်းဆန်းဆန်းလေးဖြစ်တယ် box လေးနဲ့လာတာဒီအလေးဒီခုဒီရောနှက်ခမ်းဒီလာပြန်ပြီဟာနှက်ခမ်းဒီရောနှက်ခမ်းဒီက999ဆိုတဲ့ကာလာလေးကရမ်းတယ်ကြီးစိုးကြည့်အောင်မယ်ဝါချက်ချင်းကိုမျက်နှာဖြူတက်သွားတားဆောင်ဒီရောင်မျိုးဆိုဒါကြောင့်မေးစဝယ်ထားတဲ့ဒီ cosmetic skin care ထဲပါတော့ skin care ကိုမကြဒီတော့ဖုံးလေးပါကြိုက်တယ်ဘာလို့ဆိုတော့ဖုံးလေးအထဲထဲမဝင်ဘူး။ဒါရပါလို့ဖိုင်တယ်။တော့တခါရုံပြီ။ MAC ကမေးတယ် concealer brush လေးဝင်ထားတာ။ဒီလိုထိတော့ကြတော့ဒါ color eyeliner ။ဒါလေးက color eyeliner ပဲ။ဒါလေးကလည်း eyeliner ပဲ။ဒါလေးကလည်း eyeliner ပဲ color eyeliner ။ဒါလေးကလည်း color eyeliner ။ဒါလေးကလည်းအများကြီးပဲ။ဒါလေးကြည့်ကြည့်အောင်။ liquid eyeliner လေ။ထားပြပြီလိုက်။ eyeliner ။ဒါလေးကတော့ eyeliner ။ဒါတော့ဟိုဟာဝက်ချန်အမာရိုးပျောက်စေးရပေါ့နော်ဝက်ချန်အမာရိုးပျောက်တယ်ဆိုတော့မင်းသုံးကြည့်နေအခုဝက်ချန်အမာရိုးပျောက်အောင်ဘယ်လိုလုပ်ရမလဲဆိုတော့အရင်လောက်နေကြပါတော့အဲ့လိုလူတွေတွန်းအပ်ပြီးခေထားပြီးတဲ့အရင်စမ်းလာပဲကုမျက်နှာမှာစမ်းပြီးတော့တကယ်ပေါင်းမှကြည့်အောင်မှာ review လုပ်ပေးမယ် okay ကြတော့ဒီ lip organizer ပေါ့နော်ဒီထဲမှာကြောင့်နေစဉ်ဒီလို brand cosmetic brand lipstick လေးထည့်ဖို့အတွက်ဆိုပြီးတောင်းဝင်တာဆိုရောက်ပြီအိုးဒါမင်းဝင်ထားတဲ့ဟိုဒီ refrigerator လေးမင်းဝင်ထားတာဒါ pink top တစ်စိတ်ထဲကနောက်ဝယ်တာသူကကြတော့ကမီး dry လိုက်လို့ရှိရင်ဒီနားလေးမှာကိုယ့်ကိုအပူချိန်တိုင်းထားပေးရဆိုတော့ signature လေးပြရတယ်10 degree Celsius မှာသူက keep လုပ်ထားပေးတယ်ဘာလို့ဆိုတော့10 degree Celsius ဆိုတာကကြတော့ပါအဲ့လိုမျိုးအပူ cosmetic တွေကကြတော့10 degree Celsius မှာပဲထားမယ်ပေါ့နော်ဖွင့်လိုက်မယ်ပေါ့နော်ဖွင့်လိုက်လို့ရှိရင် yeah ပန်းအောင်ဒါလေးကမေးစဝယ်တော့ဟိုပါရှိတယ်နှစ်သိန်းမြန်မာနိုင်ငံရောက်ဆိုနှစ်သိန်းပေါ့နော်ဒါပေမဲ့ပြည့် quality နဲ့ဒီလိုအပူချိန်တိုင်းထားပြရနေစင်မစင်ကြိုက်တယ် line ပေါ်မှာရောင်းနေရတွေ့ရ3000ကျော်ဆိုပါပြီပေါ့နော်ကြိုက်ပြီအပူချိန်မထိန်တော့မစင်မကြိုက်တော့သူကဒီလိုလေးထောက်ပေါက်လေးတွေပါပါတယ်ပေါ့နော်ပြီးဒီမှာထားရတဲ့ဟာလေးရောမလေးပြီးသွားပြီအများကြီးရဒီပါဦးလေးရှင်းအောင်မယ်ဒါလေးများတယ်โอ้မေဇင်အမောင်းစီဗီဒီယိုတလောက်ပဲပေါ့နော်မေဇင်ရဲ့ဗီဒီယိုအရင်ရှေ့တာတော့မှအဆုံးထိကြည့်ရတဲ့ကြောင့်မေဇင်ကျေးဇူးအများကြီးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာ vlog တွေမှာပြန်လည်ဆုံးဖြတ်ကြမယ်ပေါ့နော်မေဇင်ဝယ်ထားတဲ့ပစ္စည်းတွေကိုမေဇင်သုံးကြည့်ပြီးတော့လုံးဝ honest review ပြန်ပေးမယ်ပေါ့နော်အဲကြောင့်မို့မေဇင်ရဲ့ page ကို like and following လုပ်ထားပေးပါဒီဗီဒီယိုလေး like တိုင်းပြဆိုရင် like and share လုပ်ပေးသွားပါလို့မေဇင်တောင်းချင်ပါတယ် bye bye love you နောက်ထပ် vlog မှာပြန်လည်ဆုံးဖြတ်ကြမယ်တတာ